မဟုတ်ဝယ်စားနော်ဘယ်ကနေလာတာတို့ဒီချမ်းမတရေချမ်းမဆောက်ဩအော်မင်းတို့ဟုတ်ဝယ်စားနော်နေဘူးတယ်ထင်းရောက်စားချာဆောက်ကနေထင်းရောက်စားတော့ဩအော်ဟုတ်ပြီโอเคโอเคเนาะอ่ะคณะโกคณะโหดาวินเนาะเนาะจะมาชันเราบีย่าได้มาแกจนเราแล้วไม่ชินพอกะบลูเลสึกกูปอกตัวละจนเราบอกไม่ได้สู้ไอ้ตัวเตจี้เหวยหมู่นี่ไอ้หลูนี่ตัวจนเราสิทธิ์แท้มานี่ကိုအဖေဒီအမေဒီမရှိခဲ့ရင်ဆိုအဲ့လိုတွေးမိသွားတာအတွေးမိသွားရင်ကျွန်တော်ကဂျုံတဲ့နေရာလေးမှာအဲ့လိုပေါ့နော်ကိုနိုင်တဲ့လောက်ပေါ့နိုင်တဲ့လောက်ကလေးရှူတယ်ဘာလို့ဆိုခုနသူပြောထားတဲ့စကားတစ်ခုဆိုရမယ်ဆိုဒီဘလို့သူကတော့တက်ပြောတဲ့သူလိုပြောထားတာဘလို့အရသာရှိမှန်းကိုမသိဘူးဆိုသူစိတ်ထဲမှာဘလို့ကြည်နူးသွားတယ်လဲဆိုတော့သူ့မျက်နှာနဲ့နောက်သူ့မျက်လုံးမှာဝေ့လာတဲ့မျက်ရည်တွေနဲ့ကြည့်ပြီးတော့ဒါသူပီတိကိုဒါခံမှန်းလို့ရပါတယ်ဒါကတော့ဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့တွေဒါရှိချင်းမရှိချင်းနဲ့ပေါ့နော်ဟိုလူလူချင်းကိုချင်းစားတဲ့စိတ်ကလေးအဲခေါင်းထဲကိုချက်ချင်းရောက်သွားလို့ဒါသူအခုဒီချိန်ဆိုလို့ရှိရင်ဘာပဲပြောထမင်းစားချင်းရောက်နေ17နာရီခွဲနေဘာနေနဲ့စားမလဲဘလူစားနေတယ်ကျွန်တော်တရားကိုတည်ကျင်လို့မေးကြည့်လိုက်တာဒီမှာနေတာလေဘာလို့တော်လဲဆိုတော့ခုမှဒီချက်မှနေတယ်တဲ့ခုမှထင်းနေအဲထင်းလေးတွေကသူအပြင်မှာသွတ်စုပြီးတော့မှအဲထင်းလေးတွေကိုခုတ်ပိုင်းပြီးတော့မှသူရောင်းနေဆိုတော့ဒီစားဝတ်တွေအတွက်ဖြည့်ချင်းနေဆိုတော့အဲတကယ်တမ်းကျတော့ဒီပတ်သက်ငါတော့ဆိုတာတော့ဘယ်လိုပြောမလဲဘာမှတော့လုံးလုံးမရပါဘူးသူဖြည့်ချင်းနေဒါပေမဲ့ကျွန်တော်စိတ်ထဲမှာရှိလာတယ်တော့นี่จะจนตุ้ยเลยเพราะฉะนั้นตัวก้าวไปแล้วเนี่ยเลยเว้ยซะแล้วบลูคันซ่าอ่ะเหรออ๋อ तू อ่ะแม่ยี่เว้ยยုံเนี่ยไม่กล้าอูยป๊อกคะแนนจ๋าว่ะจนเราตีไล่တော့จนเราอะไรမျိုးคันซ่าไม่ได้คันซ่าไม่ได้อูจนเราก็เนี่ยไอ้รูปเนาะแล้วพี่တော့อะแต่เลยชี้นี่คือဆိုတော့พระก็ပြောอยู่รูปเนาะจนเราอเผยดาဆိုเลยสิทธิ์นี้ဝင်ไอ้เนี่ยมันจုံในเนี่ยมาจုံตัวนี้တော့ดูบาระตะเนะกะรีดูโหเต็งหูยาฉีไปไม่รู้ไหนเนี่ยจုံเนี่ยเนี่ยมาเลยจုံตะลูดิหลุดไปแล้วช้าแล้วบาจ้องไม่ชินปาร์ตี้ทีนี้ดิคว้ยไปแล้วยาวมั้ยไอ้ลูกล่ะไม่ยาวนะอ๋อหลุดด้านชิยาวแหวเลยอ๋อหลุดด้านชิลาแหวเลยมิงลาส่งวันยาวแหวคุณน่ะคนค้านไอ้ลูกโหไม่ทันมาเป้เนี่ยอะกูทิ้นท้านละดาวเมียนพี่รอขอไปแล้วหลุดไล่ดาวบลูคันซ่าอ่ะပါဟိတခုလုံးတနော်လက်ထဲကိုရောက်လာတယ်လို့ပဲမင်းသုံးกว่าမင်းဖြုံးกว่าလူกว่าတန်းกว่าဆိုပဲအဲ့လိုခံစားရတယ်ဟုတ်လားဟုတ်ကဲ့အတိုင်းမင်းမတော်မှာဝန်းနဲ့ဝန်းသားဆိုဟုတ်လားအဲ့တော့ဟုတ်လीမိသားစုဘယ်နှယောက်ရှိတုန်းကျွန်တော်မိသားစုကခလီနဲ့ဆိုတော့၃ယောက်ဟုတ်ဒီနေရာဘယ်နေရာလို့ဘယ်ရက်ကွက်ဘယ်နေရာလို့ပြောတာဘာနာမည်ကိုနာမည်ရောကျွန်တော်နာမည်ကျော်ဝင်းဟုတ်ဟုတ်ဟုတ်ကဲ့ဘာလို့မြေကြီးကြသွားလဲကျွန်တော်ခံစားရတာတမျိုးကြီးကဝမ်းသာတယ်ဘယ်လိုလဲဆူတောင်းပင်မလဲကောခံတော့မောက်ဝအောင်တော့လင်မရအတွက်ဟုတ်ကဲ့ဆားတဲ့ဘုံဆံပြီးဆံပြီးတော့ဟိုပြည့်စုံတဲ့ပြည့်စုံပြီးတော့အစုဒါနတွေမျိုးစီးတွေဘဝစတိုင်းစတိုင်းမှာအပြင်ကြောကြထူးခြားတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်မြတ်တွေသူတော်စင်သူတော်ကောင်းတွေဖြစ်အခုဟုတ်ကဲ့တကားဖွက်လက်တော့ကောခံဆိုတာသိလိုက်လားမသိလိုက်ဘူးခင်ဗျာဘယ်ရအဲအကယ်ဒမီအောက်ခိုင်လေအဲ့လေအတော့ပြန်နှုတ်ဆက်လိုက်ဦးလေဟာအဲဒီဒီကမှသူကိုအောင်ခိုင်းဟာဆရာဆရာကျွန်တော်ကြည့်ရတော့အာကျွန်တော်မပြောတတ်တော့ဘူးတရားတင်ဆုံးနဲ့ရိုက်တဲ့အကယ်ဒမီရတဲ့ကောင်မှာငရဲသားဟုတ်အဲငရဲသားကျွန်တော်အကုန်ကြည့်ခဲ့တယ်ဗျာမင်းတို့မျိုးဟောနှုတ်ဆက်ပြောဆောင်ကိုအောင်ခိုင်းဟုတ်ဟုတ်တက်ဘလောက်ရှိ66ဆိုကျွန်တော်နဲ့ရွယ်တယ်ကျွန်တော်ကတော့တနှစ်ကြီးပြီဟုတ်ကဲ့ဆက်ဆက်ပြန်ရောရှင်းနေမှကြတော့ဒီမှာကြတော့တင်လို့ဒီဟုတ်ကဲ့ဟုတ်ကဲ့ကြည့်ရတော့ခင်ဗျာဒီမှာကျွန်တော်တို့လည်းအာကျွန်တော်ဒီဒီဆိုတော့ဒီကနေနေဒါပြန်နေကျွန်တော်ဒီကျွန်တော်လည်းပဲခူးသားပဲပဲခူးတောင်းနေခမုံကျွေးရ
ကျွန်တော်ရဲ့ခမောဇီးယူဟုံးကိုသန္ဓရာသားလည်းဝေါ်ပြသွားတဲ့နေရာအဲ့ညာပါ။ဩတနေသေးသားတွေပဲနော်။ဟုတ်ကဲ့ခင်ဗျာဟုတ်ကဲ့။ကန်ကန်ကြီးကျိုးပေါ့နော်။ဟုတ်။သူဒီသားစုရောရှိတာ။ရှိပါ။အမေကတော့တောင်းဆင်း။အမေမမထောက်။ဒါထပ်ယူသွားဖို့နော်။ဟုတ်ကဲ့။မင်းရိုးရှင်တရုပ်ဆောင်လားမသိဘူးလို့မင်းတို့ညမှာစိတ်ချလာတယ်ကျွန်တော်ကလည်းကနာလေးကြည့်ပြီးပါတယ်ရိုးရှင်ကျွန်တော်စဉ်းရဲတယ်မင်းမိမရာဆိုဆာမကောခံတာအချင်းနော်ဒါပစိုးရောအင်းကြီးရောဒီဟာဒါတော့ဟိုဘယ်လိုပြောမလဲအောင်းမြင်မယ်အောင်းပါလိမ့်မယ်ကိုလေးခလေးကြီးဟာလို့ဟုတ်ပါရှိခဲ့ယောက်ျားလေးရမင်းကလေးယောက်ျားလေးအကြလေးမင်းကလေးတယောက်ယောက်ျားလေးတယောက်မင်းကလေးတယောက်ယောက်ျားတယောက်လည်းကိုသွားပေးလိုက်ဟာမင်းကဆိုကြည့်ဆိုကြည့်အာမလုံးစင်လုံးတော့ပုံခိုင်းကျန်ကောင်းမှာဟောနေတယ်မှာအဲဒါကိုဘာလဲဒီကိစ္စကိုသိလာတယ်အမှအဲဒီရတာဟာတာရောသိရောတာ92နှစ်မှာကျောင်းသားအဲကျောင်းသားရယ်ကျောင်းသား23နှစ်ဟောဒီနေ့ကျန်တာကျန်ကောင်းတာရောတာ92နှစ်လို့ရတာဟောလို့ရတာဆူကောင်းမိတာတွေဘယ်လိုဝင်နေတာဆေးရပြီးတော့တက်ချက်ပြီးဒီဖြစ်ပြီးဒီနိုင်တတ်နိုင်ပြီးတော့ချမ်းသာထိပေါ့မိဘရောက်ကြပါစေ။ဟုတ်ပါဘူး။ဘယ်နဲ့ကောင်ပါပြောဟောတော့